ငြိမ်းချမ်းရေးစင်းနေပွဲတွေမှာစစ်ကောင်စီငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီ NSPNC ဘက်ကတင်ပြလာတဲ့အတွေ့အကြုံကောက်ပွဲနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအပေါ်မှာမှတ်ချက်ပြုဆွေးနွေးတာမရှိသလိုလာနားထောင်ယုံပဲလို့ဝါပြည်တွေးစည်းညို့ရေးပါတီ UWSP ကတန်လွင်တိုင်းကိုပြောပါတယ်အပြည့်ရမထိုးထားတဲ့ဝါပြည်တွေးစည်းညို့ရေးပါတီ UWSP အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ MDAA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကိုယ်စားလှယ်အဖွဲ့တို့ကဇန်နဝါရီလ5ရက်နေ့ကနေ9ရက်နေ့အထိစစ်ကောင်စီရဲ့ငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီ NSPMC နဲ့နေပြည်တော်မှာ3ရက်တာငြိမ်းချမ်းရေးဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရမှာဖွဲ့စည်းပုံအခြေခံဥပဒေထဲကအခြေခံကျတဲ့ပုံမှန်တွေကိုပြင်ဆင်နိုင်ဖို့နဲ့အဲ့ဒီအဖွဲ့တီးတီးရဲ့နိုင်ငံရေးလိုလားချက်တွေကိုနှစ်ဖက်အပြန်အလှန်ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့စစ်ကောင်စီကဆိုထားပါတယ်။၃ရက်တာအတွင်းမှာဆွေးနွေးညှိနှိုင်းချက်တွေအရနှစ်ဖက်သဘောထားတွေထပ်မံဆွေးနွေးကြပြီးအပြစ်ဒဏ်ရရှိလာတဲ့သဘောတူညီချက်တွေကိုအတည်ပြုလက်မှတ်ရေးထိုးပြီးအပြန်အလှန်လေးလည်ခဲ့ကြတယ်လို့စစ်ကောင်စီကဇန်နဝါရီလ9ရက်နေ့မှာထုတ်ပြန်ပါတယ်။ဒါပေမဲ့ဘယ်ချက်တွေကိုသဘောတူညီမှုရရှိခဲ့ကြသလဲဆိုတာကိုတော့စစ်ကောင်စီဘက်ကအတိအလင်းသတင်းထုတ်ပြန်တာမျိုးတော့မရှိသေးပါဘူး။ဝါပြည်တွေးစီညီညွတ်ရေးပါတီ UWSP လာစုဆက်ဆံရေးယုံတာဝန်ခံဦးညီရန်ကတော့ဒီဆွေးနွေးပွဲမှာမိမိတို့ဘက်ကဒေတာဖော်ပြရေးကိစ္စရပ်တွေကိုတင်ပြဆွေးနွေးခဲ့တာရှိပြီးစစ်ကောင်စီဘက်ကဆွေးနွေးလာတဲ့ရွေးကောက်ပွဲနဲ့ဖွဲ့စည်းပုံပြင်ဆင်ရေးအပေါ်မှာပြန်လည်ဆွေးနွေးမှတ်ချက်ပေးတာမရှိဘဲလာနားထောင်ယုံပဲလို့ဆိုပါရယ်။ကျွန်တော်တို့ဖက်ရတော့ပေါ့နော်။ဒေတာဖွင့်ပြတော့တရေးကြမ်းမရေးပညာရေးဒီတော့ဒီလောက်ကဒီမောက်ပနေခေတ်ကြတယ်ပေါ့နော်အဲ့ဒါတွေကျွန်တော်တို့ဆွေးနွေးခဲ့တာပေါ့နော်တခြားသူတွေတူတော့မရှိဘူးပေါ့နော်ဝါပြည်နယ်အတွင်းမှာရှိနေတဲ့ဒီမျိုးစေဝါကိစ္စရက်တွေရောကျွန်တော်တို့ဒီခုနကပြောတဲ့လိုမျိုးမောက်ပနေခေတ်ရက်တွေရောပြီးတော့သူတို့ဒီဆွေးနွေးလာတဲ့ဒီရွေးကောက်ပွဲကိစ္စတွေကျွန်တော်တို့အနေနဲ့တစုံတရာပြောဆိုမှုမတ်ချက်ပေးစရာမရှိဘူးဆိုတာတွေပဲရွေးကောက်ပွဲနဲ့ပတ်သက်ပြီးမှပေါ့နော်ကျွန်တော်တို့ကတော့ဟောဘာမှမတ်ချက်ပေးစရာမရှိပါဘူးပေါ့နော်သူတို့ဆွေးနွေးလာတဲ့ဥစ္စာတွေပေါ့နော်ပြီးတော့နောက်တစ်ခုကဒီ2008ဖက်စီပုံဒီစည်းရေးတွေပါတယ်နဲ့ပတ်သက်ပြီးမှလည်းကျွန်တော်တို့ဖက်ရနေပြီးမှဘာမှထွေထွေတူတူအဲ့ဒီပြင်ပြဆွေးနွေးစရာတော့မရှိခဲ့ဘူးဆိုတဲ့မှတ်ချက်ပဲကျွန်တော်တို့ပေးခဲ့တာပေါ့နော်သူတို့ဒီပြင်ပြဆွေးနွေးတဲ့ဥစ္စာတွေကျွန်တော်တို့အဓိကလာနားထောင်ရုံပါပဲပေါ့နော်တခြားကတော့ကျွန်တော်ပြောတဲ့မျိုးထွေထွေတူတူလည်းမရှိပါဘူးနော်ဝါပြည်တွေးစီညီညွတ်ရေးပါတီ UWSP ဟာပြီးခဲ့တဲ့နှစ်မေလနှောင်းပိုင်းမှာစစ်ကောင်ဆောင်ဖိတ်ခေါ်ကန့်လန့်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုပထမကျင်းတက်ရောက်ခဲ့ပြီးတော့ဝါမျိုးသားကိုယ်ပိုင်အုပ်ချုပ်ခွင့်ရပြီးနဲ့တည်ထောင်ခွင့်ပေးဖို့တောင်းဆိုခဲ့တာဖြစ်ပါတယ်။အလားတူကြံစည်တဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ MDAA မိုင်းလာကတော့ဂျွန်လပထမပတ်နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကတော့ဩဂုတ်လပထမပတ်တို့မှာတက်ရောက်ဆွေးနွေးထားကြတာဖြစ်ပါတယ်။အပြည့်ရမထိုးထားတဲ့ဒီသုံးဖွဲ့ကကိုယ်စားလှယ်တွေဟာပြီးခဲ့တဲ့နှစ်စက်တင်ဘာလ26ရက်နေ့မှာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ဒုတိယကြိမ်စုပေါင်းတွဲဆုံခဲ့ကြပြီးတော့ဝါပြည်နယ်နဲ့မိုင်းလာကိုပိုင်းအုပ်ချုပ်ခွင့်ရဒေသတတ်မှတ်ဖို့ကိုစစ်ကောင်စီကမူအားဖြင့်သဘောတူညီပေးခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလနှောင်းပိုင်းမှာစစ်ကောင်စီစတင်ကန့်လန့်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုအပြည့်ရထိုးထားတဲ့ EAO 9ဖွဲ့နဲ့မထိုးထားတဲ့ EAO 3ဖွဲ့တို့ကစက်တင်ဘာလနှောင်းပိုင်းထိနှစ်ကြိမ်တိတိတက်ရောက်ဆွေးနွေးခဲ့ကြပြီးဒီဇင်ဘာလနှောင်းပိုင်းမှာတော့အပြည့်ရထိုးထားတဲ့ EAO 9ဖွဲ့ကတတိယကြိမ်ထပ်မံဆွေးနွေးထားကြပြီးဖြစ်ပါတယ်။